Urdu ka fel nahi ho sakti mere paas nahi hai to ho jayega kaun hi wo sabhi ke liye kya naam chuno ro karna jan jan se dekh ke pehla ek ki maut hai han akhan ji sak อคันจีเมอเนสนิมมอติโอวาดาสาวัตนาสาสนอคันจีเตโอวาคันจีเมอเนสนิมมอคันจีเมอเนสนิมมอติจา เอ็มเงินเจ้ามาบุญลงมาเอ็มเงินอาชีพเรื่องเงินอะไรเอ็มเงินจ้างมาเอ็มเงินจ้างมาบุญลงมาเอ็มเงินอาชีพเรื่องเงินอะไรเอ็มเงินจ้างมาเพราะฉะนั้นนะเพื่อนเอ็มเงินเนี่ยตัดกันมาพอดีอ่ะเลี้ยงดีพอดีมาติดมาติดมาอยู่มอสตันลงมา
ก็ไม่ต้องมาอยู่ซ้ำๆไม่มีก็ชนะกันนะก็ได้สิ
ဒီမှာတော့အားလုံးရှိကြတယ်။အဲ့ဒါကြောင့်အဲ့ဒီမိမနဲ့ပါတဲ့ချစ်ချင်ရဲ့မလို့အောင်ဆိုပြီးမှသူကတာချောက်ချက်ပြီးမှနေခိုင်းတာဖြစ်တယ်။ဘေးအန္တရာယ်ရှိတယ်။အဲ့ဒါဒီကိုယူစတဲ့ကံကဦးလေး
ေဒီမှာနိုင်ဦးလေးမှာမေးဖို့ရှိပါတယ်ကျွန်တော်တို့အားကြောင်းနေတဲ့ချက်သူကပါလေပြောရဲမင်းမရှာတာလို့ပြောရဲအဲ့လိုနေတယ်ဒါမဲ့နောက်ပိုင်းနောက်ပိုင်းကျတော့သူယောက်ျားလေးတော့သူသားသမီးတွေရှိတယ်ဒါကြောင့်သူကမင်းမရှာမှုလို့ဆိုတာသိရတယ်ကိုလေးကတည်းကတိတူကမှာစပနာလူငယ်တွေပဲဒါမဲ့ဖယားကိုညာအားပေးတာဖယားကိုအားကိုအားထားပြီးမှဘေးနဲ့နဲ့ဘေးရောက်ရောက်ဘေးဘဝနဲ့ကျုံတွေ့ရလို့ဒီဖယားကျင်းမဲ့ယူတည်ရောလို့အဲ့ဒီကျွန်တော်တို့အစ်စ်ပဲဆိုင်ရမှာလေဟိုရှင်ကကအစ်စ်ပဲဆိုင်ရမှာလေကျွန်တော်တို့ယောရှုဘာတို့တော့အေးတခြားလူမျိုးတွေလူငယ်တွေဥဆောင်ပြီးမှတက်ရတာများရှိတယ်။ကိစ္စရေလူမျိုးတွေကိုလူငယ်တွေကောင်းဆောင်ပြီးမှတခြားအမျိုးတွေကိုတက်ခတ်တဲ့နေလမ်းမှာဒီလူငယ်တွေကဥဆောင်ပြီးမှတိုက်သွားတဲ့များရှိတယ်တွေ့ရတယ်။တော့ဒီ prophet ကဘုစားတဲ့မီးစ်အနာမင်းတားဆုပ်ငယ်ပြီးဆိုလို့သာဘယ်စားမှာမစားရင်ဟာဆိုလို့သာဒါရှိလို့စားနာပြတာယူတာဘယ်တွင်ရယူတာဘယ်မှာဆိုလို့သာမစားနေကိုစားမိကြပေါ်ကြီးပါလားအခက်စက်တော့ပါလားဘာလို့လဲဘူးစားနေအခက်စက်တော့ဆိုတာငါဈေးကလည်းပြန်လာလို့လည်းအန်ဂျီကောင်မင်းကြီးကတမတိကောင်မင်းကြီးအဲ့ဆိုပါမျိုးကောင်မင်းကအရင်ကပဲအတိမတိတဲ့တော့ဘာတဲ့ဘာဒီမချမနိုးအလ္လာစေယောမတဲ့အဲဆိုအလကဆိုမမမထကလေးစတီမိုသီတီမမနဲ့ယေရှုဆိုပေါ်မှာပါတော့ဆိုလို့ရအေးစမမဒီမတီမိုသီကမမဆိုနေတယ်ဆိုပေါ်မှာဒီဆိုနေတယ်ဘုမခွေဆိုမပေါ်တဲ့ဧဒါခင်ကတီမိုသီကမဆိုလို့ရပါပါဘာလို့ဒီဆိုမပေါ်တဲ့ဧဒါခင်စာအခုပဲအခုတင်ရမယ်ချမောတာအခုကတာမှအော်ဒါဇာမနဲ့ဇာမနဲ့ဧဒါခင်စာဦးဒီနေသို့တော့ဘုလိုဒီတဲ့ဗမာမှာတိမှုတိဘောနိုဂျီနာတာမကတ်တတိမာပေနာတာမကတ်တတိဘဲဆုံးမစားတဲ့ဘဲမှာဘောမာသာအတာမကတ်သာပေနာတာမကတ်ဘဲယူနာတာမကတ်ဘဲဘောမဘုလိုဒီနိုဂျီကမတဲ့ဆုံးညမဟုတ်တဲ့အဲ့ဒီမှာသာနာရှိမစက်ဒီထားပေးပါလိမ့်မယ်တိမှုတိဘဲမှာသို့တော့ဘုလိုဗမာတိမှာဘုလိုဒီဘောမာဘောမဘုလိုနာရှိမှာကဒါလူငယ်အနိမဟေဒီကတွင်ညချက်ဘုရားရှင်စာမကဆိုဘုရားရှင်ဘုရားရှင်ဒီကျဆမကဆိုဘုရားမြေမြေနေမှာလာဆိုလို့စားတဲ့ရှိတာမှာဆိုလို့စားတဲ့ရှိတာမှာအရှိဘုလို့ဆိုလို့စားတဲ့ဒီကုလနာကဒါဆိုလို့ဘာလုံးလဲလုံနိုင်တယ်စားနိုင်တယ်အင်းနိုင်တယ်သွားနိုင်တယ်ရှားနိုင်အချိန်မပြီးစားမဖြစ်ဘူးနိမဒီဆုံးတဲ့ဘာတဲ့ဘုရားဘုသူရှိသူကြီးတဲ့ဘုရားချက်ကိုရှိနာတာကတိရှိနာရှိနာတာနာဘုရားအာငါညီမချင်းမတမ်းမတမ်းပဲလားဘယ်ရှိနေမှာတမ်းမတမ်းသူဆိုလို့စားပြီးတင်ပြနေကိနေစမီတဲ့ဆိုပါမှာကြောင့်မဆိုတာမဆိုရင်ဘုဆာမီတဲ့ဒီမူကတဲ့ချက်ချင်းဒီပါလာမှာဒါချင်းမဟုတ်ဘူးလေဆိုလို့စားပြီးဘုဆာမီတဲ့ကဘုကတော့ကဘက်ကအရှင်မတမ်းမတမ်းဘုဆာမီတဲ့ကဘုမားရစ်စရီးပါလို့ငါချေတော့ပတ်လို့ပြည်တယ်ငွေငွေဒီဘုရားရှင်မှာချေတော့ပန်းတော့လို့ပြည်တယ်အခုစုံညမရှိနေစရတဲ့ကံကဘုမဘုလိုညင်းကြီးကိုဆိုလို့ရတော့ဘုအချစ်တာကမှဆိုလို့ရတဲ့ဘုမဘညာဘုဆံမီတဲ့ညင်းတော်ဘုတဲ့ကံမှန်တာကလည်းအစစ်တူဘုမကံမှန်တာဘုမဘုညင်းဘုဆံမီတဲ့ဆိုလို့ရတော့အဲ့ငါနာစေရွာဆိုချင်နေငါနာစေရွာစတဲ့ဆံငါနာစေရတာပဲငါစေရွာစေရတာအရှိဘုမငါတာစဘလာတာစည်ရမမီဆိုလို့တာရမမရှိတယ်မာညညညရမမီရှာကွေကိုရမမရှိတယ်ဘာအနည်းယူကုလာမမီညညညရမမရှိတယ်မာကုလာမဟန်ဒီမမို့စစ်ချက်တို့ကအချင်းမဆောင်နေတာယေဖုတို့ကမာအချင်းတို့အလကားမဖြစ်နေဘုရားကဒီလိုဒီမှာအချင်းတို့ကတော့အရှုံးနေတာအစ်ဂျီမာဒီမာဒါကိုမကပ်ပြီးရောမတူကဘုဆာလေးမကြဘုဆာမီကိုကအရှေ့ဘုမဆိုလို့တဲ့ဘုဆာမီဤဖောင်းမှာဆိုလို့တဲ့ဘုဆာမီဤဖောင်းမှာဆိုလို့ညမတဲ့ဘုဆာဝါနာကဘုမဘုရားအမိမဟင်ကွာစတူဘုငိုင်းမီငါနဲ့ကိုဘအလမဘရှိမနတာဘုငိုင်းမီအချီဆိုလို့တဲ့ဘုနဲ့ညင်းညင်းတို့ရှင်းမှာညင်းညင်းတို့ဆိုလို့တဲ့ဘုငိုင်းမီဘုဆာမီတဲ့ဘောင်းကအမွေတခုชื่อนี้มาได้ครับโอซามิที่ป้องงามเลยโอซาซุนเนี่ยมาชื่อนี้ที่กินกันนะโอซาซุนเนี่ยข้ามมาชื่อนี้ที่กินกันนะครับนะพวกเราจริงๆ
我说别可别用自来过，为什么？自来过。
nu nima mă zile, cu așa că nu mai putea. Vă să avea câte bani, nu nima ia, e fama dar e cât avea. A, te mă dă, mă dă, dă, o să-mi chei, dă, mă dă, mă dă, mă dă, ia să și mă dă, mă dă, mă dă, să și tu, o să avea că astfel le cuțul lui, dar te cuva, mă dă, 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 voi, la să ne, o să avea cu bașul la mă. A, să-i, mă mi tu, poate, tu, mă dă, să-l lui, dar te vom, mă dă, și cu avea, e cea cu des și el ia la, o să avea, mă dă, mă dă, o să avea, mă dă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 , Zlama, setia mai când ești bază cu oameni. Nu să avem și unii dintre mari, și unii dintre mari. Mă gândă tău, bă, dar și unii dintre mari nu avea. Când e nu, bă, tot când ai venit ca în avea. Vă să mi de bani, mi-a luat și doamna, vezi, mi-a luat și de mari, doamna, vezi. Bă, dar alim la avea, dar eu bă, cu oameni, eu alim bani, bă, cu oameni mei, mă, cu atâta bă, mi-a luat și bă, mă, bă, cu ea, nu am, vezi, bă. Când fac, nu am, vezi. Poate așa nu avea, nu poate IQ, low Q, nu mă să nu mai. Nu o să iau poate ta, are la hospital, are la low pe bani, la net, nu poate ta, low Q, am un la. Se, da, si, si, ni, nu am avea cea de tot, se, nu. Nu mă de bine, nu s-a mi de bani, nu e nimic, nu mă pot să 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 mă pot Te gândi să ne cum a fost ța, vă să vă la na, vă să vă la chia na, vă da. Cum a vrut de bun, vă va tot un bine, ce ce e să vă te vă tot un bine, vă te tot va ca ia să vă și na, vă te tot va. No queue is na la și na. Nu să mă ci zore de dia din nou să na. Nu te ni na, nu te ni na din nou să na. A ci zore de dia din nou mă vorni, ci dia din na mi. Tu e mă ca bine na. E să iei bani oameni, tu ia mă bine, nu mai eu. Locul nu are mă câte, dar la un bine nu câte bani. Eu mă bine, dar al meu e bine. Am mă câte ceva așa, nu câte ceva e chi mă ima. Nu mă bine, vă să mă mii, tu ia mă. Tu ia mă, pe mă bine, tu mă rebuie, nu mă. Nu e na, e na mă. Tu ia zon, vă să mă. Tu ia zon, vă să mă. Mă, nu vă să mă. Să vă să mă, tu ia la. Mă, ce la, vă să mă. Mă, vă să mă. Solin sa lung mai mi, tu ni cu abe, o sa dai mi cea ghe sani, tu ni cu abe yu, poci ghe sani, zi ne ne cu ba, o sa abe yu, ati za, si ni ne, za ni ne, qua ni ne, la se tu ni ne, ma, o sa mi cu yu, yi ni ne, pe nama, se, ni sha ma, se ba cea, ni ma.